ကလေးတက္ကသိုလ်မှာတက်တဲ့ဒေသခံပြည်အဖွဲ့ကြောင့်တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားစဉ်အတွင်းကလေးတက္ကသိုလ်မှာဆရာဆရာမတွေနဲ့ကျောင်းသားကျောင်းသူတွေကိုပီဒီအက်တွေကဖမ်းသွားတယ်ဆိုပြီးလက်ရှိနာဆကဘက်ကတရင်ထုတ်ပြန်တယ်လို့ဆိုပါတယ်။စကိုင်းတိုင်းကလေးမြို့ကလေးတက္ကသိုလ်ကိုဖေဖော်ဝါရီ 26ရက်နနက်9:00ခွဲခန့်အချိန်မှာဒေသခံ နှစ်ဖက်အပြန်အလှန်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။နှစ်ဖက်အပြန်အလှန်ထိတွေ့တိုက်ပွဲတွေအတွင်းမှာဆရာဆရာမကျောင်းသားကျောင်းသူမှမြန်မာ85ဦးကိုကယ်ဆယ်နိုင်ခဲ့တယ်လို့ဆိုပါတယ်။အချို့ကတော့ပါသွားတယ်လို့ပြောပါတယ်။အရေးအတွက်ကစီစီစဲဖြစ်လို့လည်းသတင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်အဲ့ဒီပါသွားတဲ့သူတွေကိုအများဆုံးပြန်လဲကယ်တင်နိုင်ဖို့အတွက်ပူတွင်းရှာဖွေ